Adanadon Natongaya Chosalini was at the great Tadoya Shisen Nakuni Yadulazan de Selie Natong the Seda Kunis and Avarilan Nasechau Ye Ingani Ananda Naba Utaitavi Shango Mute Dorsazan U. Bonjour, Suha. My age and me. The me, my age and mo. Ya, tu es shui, yamwe, ye, me da suro ye. The ma buza to the mother vein cananae. Hoja ado. Shindari bodra ye. A new word at the ma we batana. ပိုင်းသုံးတရားဒေသနာတော့ပထမဆုံးဝင်စားပြီးတဲ့အခါမှာသူပထမဆုံးအတွင်းမှာပါရှိတဲ့တရား16ချက်မျိုးကိုဝိပဿနာရှုတာ အဲ့ဒီ16မျိုးတွေက Sandiane Patita, Abu, Sanye Inga Lucore. But it was an epatitia, Abu, she. We de, we Sara. We deca, we Sara, Bidi, Duca, Egagadalu. De Asha, go Madrilu, said I. Good enough, Pshitware, de Arigo. Yanni don't sing in Tijian option. Do she night option? Though the Dama option, let her go doing it, Lazo, Madrina. All of Madrina, Naroso. The D swan, the Madi swan, Pina swan, Aria. Up your dear. The Yaga, they wait in the Nere Kama. As I ma, did the Aria doing it? Amazai, Madrina. Tama Buguri Jaro. Are you near Lambo Mucha? To Ioni Dalin Tin Shavi. Ioni Udamit Dare Kiridariga, that Tin Shavi. Janet Yariga. They milk yoke with the Rupship. No. Azro Swati de Hagashi Yola. Ayo malive, durube, swajire ayo nga sheyao lara. Upama me, yasi ne yeni are sen ayo ngo chini bimelu. Pinta ne tangi jalo shen sega, yeni re ayo nga nibi atambe yao tara. อตริฐาจิตุษิสวาจิเรนอกกูสึกก็หยอดตัวเลยสอทินชาโทษดูเวอนัตชายเองแล้วเวปิณฑันเนี่ยอนัตสออะไรไปหยอดตัวอยาตาอธิฤทธิ์สวาดิอายุเนี่ยที่ ပြင်းထန်မှုမပြင်းထန်မှုပေါ်မှာဘုတ္တိပြီးတော့စိတ်ကရောက်သွားကြတယ်တချို့တရားတွေကြတော့အတော်အာယုဆိုင်မှဒီတဝါဝတရားတွေကိုတွေ့လာနိုင်တယ်နှုတ်ဆွေမတွေ့ဘူးပေါ့အဝိပဿနာတရားအထုတ်ပြီးဆိုလို့ရှင်ပရမတရားကိုတွေ့အောင်ရှာဖို့လို့ မတွေ့ဘဲနဲ့အနေဆာဒုက္ခအနတ္တလို့လုံနေလို့မရဘူးเนาะကျောဝိပဿနာပွားရဲဆိုအနေဆာလို့မှတ်နေရတယ်မှတ်ပြီးတော့အနေဆာနေဆာနဲ့မှတ်နေတယ်လို့လည်းရှိတယ်ပရိစိတ်တို့စိတ်နေတာဘာကိုအနေဆာမှမသိဘဲနဲ့တရားမတွေ့ဘဲနဲ့
No take a yara or you need a mule. That day I look, you're a moho, no? I am good than anima. The Disa, the Marisa, Jinyaswa, are in it. The Yadaku, do it on Shabu, do it. Russian the Ribu Draga, Erilu, the Arigo, a gun do it on Shah, such a mule on the do it. It's such a beauty that sang on it, but the day I love you. The Marisa Anga alone gone the dredge up. Love you alone would do it. Ero dia would do it, Sara. Pay shoot on it, do we alley? Shoot on it, she did. Pay ya, if you be. Madare is solution. Sai sore, a madada cushi. Pedi ave, madali rishi. Palilu, lekana lukore. Say dema, maluyare. Or lekana lusore. The bar wall lekana. The other Kuye, the Bawago, Inchi, a Yendi Anchi, a man of Sulu. We better not shoo be, say, Betty, I'll go where shoo shoo. Mataboya, look at now go to Yonchi, the Yaye, look at now to Yonchi. I don't look at now on the music. The Bawa, Lekana, Lamina, Lekana, Lekana, the music. The Bawa, Lekana, Sura. Not Bawa. Do ye go by Madalu Bior? The Yadakuma go by Madali, she. Any Madal shoot on any we did Yahoo Shadrina. Uma made Ludia go cheat a solution. ติชาเส้นหน้าจีบ่หลุเตี่ยวกูจี้ได้คําคูมัดตาถ่าได้มัดตาเลยดิชื่อเลยอุบมาเมอตาผู่ดล่ะอตาเมดล่ะอย่าปู่ดล่ะอย่าถั่วดล่ะเป็นดล่ะวะดล่ะพี่รอหัมบะมูยาหลุช้าบ่สะเวนปงซันทินช้าดาดิบ่เนาะ ဝတ်လာတဲ့အဝတ်အဲ့ဒီကနေစပြီးဒါဘသူပဲလို့ပြောချတာလေဘသူရဲ့ကိုယ်ပိုင်အမှတ်သားလေးတွေကိုကာရက်တာရစ်စတစ်လို့ခေါ်တဲ့သဘာဝတရားရဲ့ကိုယ်ပိုင်အမှတ်သားလေးတွေရှိတယ်အဲ့ဒီကိုယ်ပိုင်အမှတ်သားလေးတွေနဲ့ဒီတရားကိုရှာတွေ့ရမယ်ပထမတွေ့ เอ้อกูตบาวะลักษณะลงขอเลยกูไปอัตตาเลยดิไม่ตู้กูตรัวเตียะตะคู่มาอัตตาตะคู่ရှိတယ်လူတယောက်มากูไปอัตตาเลยดิရှိတယ်လို့นูมุสุลูฤยောนี่มาบ่เนาะไม่ยောหูลูอุจีได้จีดาปะตู่ปะตู่ได้ติနေจ๋าเอ้อตรุกูไปอัตตาเลยดิโอ နောက်တစ်ခါတာမင်ညလက္ခဏာဆိုတာအလုံးတူညီတဲ့အမှတ်သားလို့အဲ့တော့လူဆိုတဲ့သဘောဟာအလုံးတူညီတဲ့အမှတ်သားရှိကြတယ်တခြားတဲ့ဘဝတွေနဲ့မတူဘဲနဲ့လူနဲ့တူညီတဲ့အမှတ်သားအလုံးတူညီတဲ့အမှတ်သားတစ်ခုရှိတယ်အဲ့ဒီအမှတ်သားကိုတာမင်ညလက္ခဏာလို့ခေါ်တယ် တရားနဲ့ပတ်သက်လာတဲ့အခါကျတော့တာမင်ညလက္ခဏာဆိုတာဖေတရားပဲဖြစ်ဖြစ်မမြဲဘူးမမြဲမှုတွေကအမြဲဒုက္ခပေးနေသည့်အတွက်ကြောင့်ဆင်းရဲတယ်အဲ့ဒီအရာဟာကိုယ်လိုကြတိုင်ပဲဟာမှမဖြစ်လို့အနိစ္စဒုက္ခအနတ္တလို့ဆိုတာဟာ
ตบาวะเตยได้มาရှိတယ်အမှတ်သားပဲဖြစ်တယ်အဲ့ဒါကိုတမညာလက္ခဏာလို့ခေါ်တယ်တမညာဆိုတဲ့အဓိပ္ပာယ်ကတမနာဘာဝတမနာဆိုတာတူတယ်တူတဲ့အခြေအနေတူတဲ့အနေထားအလုံးတူညီတဲ့အနေထားအဲ့ဒါကိုတမညာလက္ခဏာလို့ခေါ်တယ်အဲ့တော့တဘာဝလက္ခဏာဆိုတာတရားတစ်ခုစီတစ်ခုစီရဲ့ကိုယ်ပိုင်တဘာဝလေးတွေကိုပြောတာ ตามัญญะลักษณะဆိုတာအလုံးမှာရှိတဲ့အမြဲတဲ့သဘာဝဆင်းရဲတဲ့သဘာဝကိုယ်မပိုင်တဲ့သဘာဝအဲ့ဒါလေးတွေကိုตามัญญะลักษณะဆိုတာအဲ့တော့วิปัตตนะလုပ်ငန်းစပြီဆိုရင်သဘာဝလက္ခဏာစအောင်သဘာဝလက္ခဏာကိုပိုင်ပိုင်နဲ့နဲ့ကြည့်ရတယ်ပြီးတော့အသိဉာဏ်ရင်းလာတဲ့အခါမှာตามัญญะลักษณะထိအောင်သူကသဘောပေါက်လာတယ်ကြည့်လာ တို့ပြီးတည်သွားတယ်လို့ဆိုလို့တယ်။နော်။ပရမတိရာတော့သဘာဝလက္ခဏာကိုတည်တာပဲ။တည်ရင်တည်ရင်ကနေပြီးတော့အတိညာပွင့်လာတဲ့အခါကျတော့တာမညာလက္ခဏာပါတည်သွားတယ်။အဲ့ဒါကိုလက္ခဏာ၃မှတင်၍ဝိပဿနာရှုတယ်ဆိုတာ။လက္ခဏာ၃မျိုးတင်၍ဝိပဿနာရှုတယ်ဆိုတာအနိစ္စဒုက္ခအနတ္တ။အဲ့မှာလည်းပဲကိုယ်အာယုံပြုတာ မမြဲတာကိုကိုယ်စိတ်ထဲမှာထင်ရှားရင်လည်းမမြဲတာနေကြည့်တာဒုက္ခရောက်နေတာကိုစဉ်းစားလို့ရှိရင်လည်းဒုက္ခလက္ခဏာရှုတယ်အစဉ်တိုင်းရှုရမယ်လို့တော့ပြောတာတော့မဟုတ်ဘူးတချို့ကြဒုက္ခလက္ခဏာကနေသွားတာဒုက္ခလက္ခဏာကနေအနတ္တကိုရှုတာတချို့ကြတော့အနိစ္စအနေပြီးတော့အနတ္တကိုရှုတာ တခုတွေ့လို့ရှိရင်တော့လေဇန်နဲ့တခုလို့ဟာတွေ့ပြီးသားလို့ဖြစ်သွားတာတဲ့ဘုရားပဲမြင်မြင်ဒီသုံးခုကဆက်ဆက်နေတယ်အဲ့တော့ဝိပဿနာရှုပြီဆိုတဲ့အခါမှာပထမသဘာဝလက္ခဏာကိုရှုရမယ်ဆိုသဘာဝလက္ခဏာရှုခြင်းဟာတရားကိုရှာတွေ့ခြင်းပဲဖြစ်တယ် ตามัญญลักษณะชุจีนก็วิปัตตนาลัญญ์หมดหยอดขึ้นผิดเออตบาวลักษณะชุได้เฉยมาวิปัตตนาไม่ขอได้อูล่ะหรอสออนิสสังทุกขอนัตตะญิมมาวิปัตตนาโหลขอมั้ยส่วนวิปัตตนาญาณมันผิดได้อูหรือเปล่ามาเฉยเนาะตบาวลักษณะโหตีดาโหพาลุขอรุ่นสอ နာမရူပပြိစေရညာလို့ခေါ်တယ်။ဝိပဿနာဉာဏ်စင်းနေမှာပါပါသေးဘူးသူ။ဝိပဿနာဉာဏ်ကသမထနာဉာဏ်ကနေစပြောတာ။အဲ့တော့သဘောဝလက္ခဏာကိုတွေ့ပြီးတော့တရဝါဆိုတဲ့အတွေးတွေအထင်တွေပျောက်သွားပြီဆိုလို့ရှိရင်ဒါနာမရူပပြိစေရညာ။တရဝါဆိုတာမရှိဘူး၊ယုံနဲ့နဲ့မျိုးတည်းပဲရှိတယ်လို့ဆုံးဖြတ်ချက်ချနိုင်လောက်အောင်သိသွားရင် နာမရူပပြိစေတာကြောင့်လို့ခေါ်တယ်။အဲ့ဒီနာနဲ့ယုတ်နှစ်ခုစလုံးဟာဆိုင်ရဆိုင်ရအကြောင်းတွေကြောင့်ဖြစ်တယ်လို့အကြောင်းမှသိလဲခါကျတော့ပစ္စယပရိက္ခာညာလို့ခေါ်တယ်။အဲ့ဒီနှစ်ခုကဝိပဿနာဉာဏ်လို့ခေါ်ရင်လည်းပဲအခြေခံအနေနဲ့ခေါ်လို့ရတယ်။သို့တော့ဝိပဿနာဉာဏ်မဟုတ်သေးဘူးသူတို့ကြောင့်။ဒါကြောင့်ဝိပဿနာရဲ့ foundation လို့ပြောအောင်အစာဦးစောက်တဲ့အခါမှာ foundation ချကြတယ်အဲ့ဒီ foundation ကိုအစာဦးလို့ခေါ်ရင်ခေါ်မခေါ်ရင်လည်းရတယ်ပြည်ကြီးထဲမှာဒီတိုင်းခိုင်မအောင်ချတာပဲရှိတယ်သူ့ပပရင်တော့အထက်တက်လို့ရပါမဟုတ်ဘူးအဲ့တော့ဝိပဿနာရဲ့ foundation ဆိုတာခုနကနာမရူပပြိစေရညာရဲ့ပစ္စယပရိက္ခာညာရဲ့နာမရူပပြိစေရညာဆိုတာ သဘာဝလက္ခဏာရှုထောင့်ကနေတရားကိုတွေ့တာရှုနဲ့နံကွဲသွားတာသဘာဝတရားကိုစိုက်ထိတာအဲ့ဒီမှာအိစ္ဆဒုက္ခအနတ္တမသိသေးဘူးအဲ့ဒီသဘာဝတရားရဲ့အကြောင်းကိုသိတာကြတော့ပစ္စယပရိက္ခာအကြောင်းတရားကိုစုတ်ကြိမ်မိတယ်ပစ္စယဆိုတာအကြောင်းတရားပရိက္ခာဆိုတာအသိဉာဏ်နဲ့စုတ်ကြိမ်မိလိုက် အဲ့ဒီကြတော့တန်တရားတွေကင်းသွားတယ်။ဘာတန်တရားတွေကင်းသွားတော့ဆို။အကြောင်းရှိလို့ဒါတွေဖြစ်နေတာပါလား။
มันกันเนี่ยอาจารย์นี่ก็ไม่สนใจอูชื่อยะคิงก็တော့ตะโกษิญตูอ่ะพันธิถาได้โหลโหลสิทธิ์แท้มาทินยะได้ป่ะเนาะพันธิษิญก็พันธิถาได้โหลสิทธิ์แท้มาทินยะตมโหอาจารย์แม้ตูผิดฉินโหลผิดนี่ได้โหลสิทธิ์ก็ทินได้ตมโหตั้มมัดเฉ่ชื่อได้ไดจุติญตั้มมัดแท้ได้ไดผิดนี่ได้โหลแล้วสิทธิ์ก็ทินยะ ဆရာဆရာအကြောင်းတွေကိုဆုတ်ကင်မေးလိုက်တာနဲ့တပြိုင်နက်အော်အဲ့ဒါတွေမဟုတ်ပါလားဖန်ဆင်းရှင်တယ်လည်းမဆိုင်ဘူးအကြောင်းမဲ့ဖြစ်တာလည်းမဟုတ်ဘူးဂျိုတင်သတ်မှတ်ချက်အရာလည်းဖြစ်တာမဟုတ်ဘူးဒီအကြောင်းနဲ့ပေါင်းရင်ဒါဖြစ်တာပဲဆိုတော့သိသွားတယ်အဲ့ဒါကြောင့်ကိုကင်ခဝိတရဏဝိတ္တုတ္တိလို့ခေါ်တယ်ကင်ခဆိုတာတန်တရားဝိတရဏဆိုတာကြော်လွှားတာ วิตรณะဆိုတာကြော်လွှားတာဝိတ္တုဋ္ဌိဆိုစင်ကြယ်မှုတန်တရားတွေကိုကြော်လွှားပြီးတော့တန်တရားတွေကိုရှင်းလိုက်နိုင်တဲ့ကံခါဝိတရဏဝိတ္တုဋ္ဌိဘယ်သူကိုခေါ်တာတုံးဆိုပစ္စယပရိက္ခဉာဏ်ကိုခေါ်တာဒီအကြောင်းကြောင့်ဖြစ်နေတာပါလားဆိုတော့ဒေချာသိသွားပစ္စယပရိက္ခဉာဏ်အဲ့တော့ วิปัตตนะลุบไปဆိုလို့ရှင်ธรรมรูปปริสีราสตามิญะตบาวะลักษณะကိုယင်တွေ့အောင်ကြည့်ဆိုတော့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားကအနုပရဝိပัตตนะဟောတဲ့အခါမှာတော့နားလည်ပြီးသားပုဂ္ဂိုလ်ကြီးယဟန်တွေကိုဟောတာဆိုတော့နာမည်လေးတွေလောက်ပဲကောက်ပြသွားတယ်ချင်းကြောက်ကအဲ့တော့ဘုန်းကြီးတို့တွေ့ကြတော့အဲ့လိုနာမည်လေးကောက်ပြရုံနဲ့ ที่เตียเอาตุ้ยมาบ่ฮู้อ๋อเตติชาๆลีลาสุสันจีจะเอาวิตกะเยตบาวะโกชื่อว่าจิวิตกะสระบาลีสกาวิตกะบาลีสกะลงนี่ไอ้ไตมัดตาแล้วก้าวมาวิตกะสึกกู้เรตรีต้อเรสึกกู้เรสระบาเล တွေးတာဆပါလေသူ့ကိုရှင်းပြတဲ့အခါကျတော့စိတ်ကူးတယ်ဆိုတာစိတ်ကလေးကိုအာယုံမောရောက်အောင်တွန်းတင်ပေးတာစိတ်ကိုအာယုံမောရောက်တော့အောင်တင်ပေးတာကိုပြောတာကဲအဲ့ဒီဝိတက်လေးကိုတွေးလို့ရအောင် ပါလုပ်လေကိုကူအနာဘာနာမှတ်ချလိုက်ပေါ့အနာဘာနာမှတ်ချလိုက်တဲ့အခါမှာအာယုန်လေးပေါ်ကစိတ်ကမြဲရောက်တာမဟုတ်ဘူးရောက်လိုက်တခြားအာယုန်တော့ရောက်သွားလိုက်ကိုမှတ်တဲ့အာယုန်ပေါ်မှာမရောက်ဘူးစိတ်ကဟိုရောက်သွားလိုက်ဒီရောက်သွားလိုက်ဖြစ်အဲ့ဒီအချိန်မှာတတိထားပြီးတော့ဝိတက်ကဒီအာယုန်လေးပေါ်ရောက်အောင်တင်းတင်းပေးနေရ တင်လိုက်လွတ်သွားလိုက်တင်လိုက်လွတ်သွားလိုက်အဲ့ဒီတင်းတင်းပေးနေတဲ့အာယုံမောကိုစိတ်ကလေးကိုတင်းတင်းပေးနေတဲ့သဘောကိုဝိတက်ကလို့ခေါ်တယ်ပမာလို့တော့စိတ်ကူးတယ်တွေးတော်တယ်ဟုတ်တယ်လေနေပြင်ကဘာတွေလုံးဆရာရှိလဲဝိတက်ကိုရှာတွေးလိုက်ပါဘာတွေလုံးဆရာရှိတော့ဆိုလုံးဆရာနဲ့စိတ်နဲ့ဆုံပြီးအောင်သူကနေပို့ပေးတာ တမဟာပြင်သူ့ရဲ့လုပ်ငန်းကိုမတွေးကြဘူးစိတ်ကပဲလုပ်တယ်လို့ထင်နေကြတာမဟုတ်ဘူးစိတ်ကလုပ်တာမဟုတ်ဘူးစိတ်ကိုပို့ဆောင်ပေးနေတဲ့အရာလေးရှိတယ်အဲ့လိုမဟုတ်ရင်ခံစားရလဲဒီစိတ်ပဲကြည်ရလဲဒီစိတ်ပဲငိုရလဲဒီစိတ်ပဲဆိုစိတ်ကဘယ်လိုလုပ်ပြီးတော့အကုန်လုံးကကြည်ရတယ်ရောငိုရတယ်ရောပြောတာတွေရောပြင်တာတွေရောဒီလိုဖြစ်တယ်တဘာဝတရားလေးတွေက တူနဲ့မတူတာလေးတွေကနေဖန်တီးနေတာเนาะစိတ်ဆိုတာအာယုန်နဲ့ဆုံတွေ့တဲ့သဘောလေးပဲရှိတယ်သူမှစိတ်မကူးတတ်ဘူးမကြံစီတတ်ဘူးဩမခံစားတတ်ဘူးစိတ်မှခံစားတာခံစားတာဝေဒနာခံစားတာစိတ်ကခံစားတာသို့တော်လူတွေကခွဲပြီးမပြောနိုင်တဲ့အခါကျစိတ်တွေပဲပြောလိုက်ကြတာလုံးပြီးတော့သိထားတာပေါ့เนาะ ဆရာပြကြတော့အသေးစိတ်ကိုဟောတာခံစားရတာစိတ်မဟုတ်ဘူးဝေဒနာဟောတို့ခွဲလိုက်တာ
Say good, say mohobu, say go, go on low beer, we did. We did got a call. At the wall, they will quit to be the thief, Lord. And I last loaded so that, our valley. Today, the not loaded Boguriha. Tackle today, the not loaded solution, the quit out our valley. Pay Alia Bab, Alia Barnet, the room. Let him a dog be do. Quite old, have eh? Uba me, ye go chide, come, tama liver, ye are ye belly. She goes, see, cajero. Badak a blow barney, a bedak a blow bar, a bedak a blow bar, quite old, have belly. And I live, say so, the baba, oh. Do they then not load the loo? Did they charge a gila lushi? Tomawa Lady Madura. Oh, di say near. Are you more yaw yaw dora? We day a sons of Mugala. Do chow yaw near. Do pay lay. Hala. The kind of lady do a mule need, I see. Are you more yaw near? Are you more good in the beanie yellow? We take a look. Are you good in beat at the bone in the do shall do it? That do do it, Abbe. Hello, the underlong doing any with a good shall I deck? Sabi Arab Lubioronzo Aramani Satana, a pin needle, but not like an ore. I own boy young on Saku, Tim Beijing, a madna shivare. We take a I own boy young on Saku, Tim Bee Nida. Do Tim a bee, may your fool solo that table. Ero two matemene yell got a Saka, she did. The Bawa option, 2 days I'm living it, the Bawa automatic. I only treat what I say, same you see. Same you see. I say, you are also. Me and this ain't the mule, my little secu when you say look at it. Me and this ain't the mule. Thought I when you say, Chati say the mule, can I when you say, Nanti say in the mule. Siwa when you say, Layati say in the mule. Kaya when you say, Titi say in the mule. I don't say mule. And you know, we take your son's home movement by when automatic I am a yawter. Tavi, but do son's home moon, I am a yaw don't say to her. Twarane, I am Wutune, I am. So like that, a shame at your death. Look busy, I'm the row. Who am I seen it since so late and automated me in deep yet? Say, good bean is I'm lowly. Yes, he said, I am born and say, good busy, I come low, pianso, yaltoi. Automated that door. At Nanja in Leves, say, good busy, I'm low, chaching yaltoi. And Nanya in Le, check yaltoi. Follow Rosie. Yes, ye, a sin ye, Tionaku died like that, shame into a debtor. Follow me, I'll walk, bowl like a debtor, do I do? A two pin is yam low. I own it. What to net? So light on it, do I? Automated, I am more yawter, say dear. Say yawter, I'll be all right, no? Than then, none is so light on it. Don't know when you say, yeah, I am more yawter, eh? Nakaune and Nan Song Lightane. Kana when you say Lia, I only do it, Dore, Cheche. Song Lighty, a shame in it, the debtor. Layane, a yadane, Song Lighty, a chain lima. Layadi say Lia, I want your daughter. We dem a low to Roma. Put up by Unica, but that Naku Song Lighty, a kama. Titi Sereka, when you say Lia, I want your daughter. Automedia, other. Era go. The Bawa, are we deca say, look, we dem a barre, the Bawa, a little leo, we dem a barre, Pedesega, his hair gushide. Janarija, we de barari, miare. Now the viewer, Pawana Bala, are we deca say, sir?
We take good to mean who chow later. Sandy Jalusian, we take my bow on to me. Litching video, we take go peshar. Every peshar illusion, and we take my bow and I got automated the door now. Look it. And I'm at that Havo Yara. Say Sura, I only saw the book. We take yes, one ago you are a. For lonely to cook a bob yan devil, both the album of me did it. No? Let the boat shall I listen, for long up yan deta. Hello, we take on the video, ma. I am all say good thing, Bilu. Aramani said that a bean need open a lecker no do. Did it so that, no? I am all say good thing, Bira had it. No, he aramani Satan, Arobi did it, Tashim Yara. Sickly, I almost yawlush yawta, we day a goon in a yawta bar. Uber mame. Payin kega. Payin nando resura. Tama boguri, doyera, lemo, dolem daughter pupo, no? Dodo. But you need it, Bugu Diaga, Koda and Adu Badara. Eradu Nano Yaldora di Doa Ludia, Nano de Yaldora ha. Missy, maybe you be Yaldora. Eralue, say so that Doda ha, we deco, maybe you be Nano Yaldora, said. I only do it, said David Biabia, no? But who may be my yard? Say, Leah, I need to vote. We take, oh, maybe you are a loose lure. Era, we take, oh, but we are sha. The unalone doing, go, go, unabana, low ye. The chani net, say, shit, time, shit, time, we take up a harless or a leo. Do ya? Let him out when be rot. Taques and that the low way. Say, Liha, I was going to Tetala. We day is one at Tetala, Rusurago. But do the on Sha, Aisha Matua. Oh, we did Suraha. Say, go, I won't dim be the day. The Bawashi de Diabala. Do ye the Bawalakana with Tito? The Bawalakana shoot on the pure, no? Like an hour deep be there, come on. Like an hour shoot on, I let Chino Yar. Now Chino Yar, I guess I do your song and move with Chibi or let do a shot to ya. Do by Lota lay. Do by Lota lay, so. Ah, hand a nut. But dee hand a nut rather. Sulure de Vega. Are you necessary good? Yaka painter. Kanakana. Are you good? Don't bone it. Only are you beggo, say good, don't bone. Rosine, are you? Yaka des a twitty neon. Don't he neon, don't beat. Milena Pinamaro, Shinaga de Naga. Do ye lekana, ni neva of your own so. A cotton, like a no, we decor it. We deha. Are you who decade? Like an ashide. Umame, see how do I do, but you delay my meeting. And I love it. Say how do I do a lowly out, Pimlabu? We did it. I want to say, I yell to Abu. We day yet. Dickamu John said, Lene, saying that I want so nedo. Eddie David, net. Shinaga de na shimyat. And I go, the Takada Maro. Ah, hand and not, but he hand and not, rather. Ah, hand and not. But he hand and not. Sura di
อายุเนี่ยใส่แน่กูถี่ตองต้นๆพี่รอไปได้กิสสาสิเดหันนะเอาตัวติขัดไปเลยสวดได้มั้ยเนาะติขัดไปเลยอเปญลันติขัดไปเลยทัดๆพี่รอติขัดไปเลยไอ้นี่ชุดองค์นี่จิโลษิญเนี่ยโหดเถ่เลวินนี่มัดแต่คํา ใส่หาอายุหมอไม่อยากแค่เนี่ยตะชายอกตายวิตกกันนี่เปลี่ยนติขัดไปเปลี่ยนปุ๊บไปไล่ดิอายุเนี่ยใส่เนี่ยเปลี่ยนพี่แล้วเสร็จสรรค์เอาลงไปไล่ดิน้องชุรณคุก็บ่าร้องเลยปิสุปัฏฐานะลูกขอเลยปิสุปัฏฐานะสรว่าวิตกกูตุ้ยได้คํามาตุ้ยเนี่ย ปုံยိတ်กูบ่รู้ด้วยอ่ะเนาะดูดิตะวุเนี่ยดูတော့บ่ดูได้สึกกูได้มาปုံยိတ်กับวิตกกับบาเนี่ยดูได้สอปုံพอได้เลยรู้ดิวิตกเตียะกูปုံพอจิไล่ได้อาคําอารมณ์นี่สิทธิ์ตันตอาปันนะปิสุปัฏฐานเนาะสึกเนี่ยอายุโหต้วยสับไปได้ตะบอชื่อเลยอธิบดีตีๆเล็กๆเว้ยตั้วล่ะเนาะ คนน่ะตู้เยลักษณะก็อายุหมอมาติ่มไปเลยอายุเนี่ยไม่ตื่ด้วยอ๋อติขัดเด้ต้นปุ๋ยเด้แล้วอายุเนี่ยใส่เนี่ยต้วยฉี่ไปเด้สอดาอุฏฐะเยอลุฏฐิจิเป้กองเนาะอายุเนี่ยใส่สมมิเนี่ยอ๋อฉีหนองไปถ่าเด้ตบาวะเตียาภิปုံซ้องน่ะโหชาตื้อยะเด้ปอเนาะอายุซีโหซ้วยขอตั้วเด้ อายุสิโหซ้วยขอตั้วเลยอายุเนี่ยหนองพั่วไปถ่าเลยอานเนยะปิสุปัฏฐานเนาะอารัมมณีสิทธัตตะอานเนยะปิสุปัฏฐานเนาะสึกกูอายุสิซ้วยขอตั้วเต็มไปได้ตบอเว้ยไอ้นี่ดูตู้เยปုံยิกกูสิ้นซาลุยาเด้บ่ดาโอปิสุปัฏฐานลุขอเด้ตัวลักษณะราตา ปิสุปัฏฐานะลักษณะสุราการัตเตอริสติกอมตะราตาสุราตู้เยส่องแยกหมู่กิสสะตมุปิสงหมู่ตู้เยอเนถาปิสุปัฏฐานะสุราญาณเนี่ยทิ้งละได้ปုံยิกมินิเฟสเทชั่นโลอังกฤษโลเปลี่ยนเลยปုံยิกคลีปฏิอุปัฏฐานะวิตกกูชาได้ปกกฤหะ วิตกเยปုံยิกกูติโลตุ้ยနိုင်တယ်သူတို့ဆိုလို့တော့เนาะစိတ်ကူးထဲမှာတွေ့ရတဲ့ပုံยิกအဲ့ဒါလို့วิตกเนี่ยပတ်သက်ပြီးတော့အဲ့တော့ကိုယ်တဏ္ဍာမှာဒီวิตกကလေးဖြစ်တာကိုမတွေ့တည်အောင်ရှာတော့ပြန်ပြောမယ်ဆိုလို့ရှင်စိတ်ကိုအာယုံကိုတင်ပေးခြင်းအမှန်သာရှိတယ်လက္ခဏာရှိတယ် มาตาရှိတယ်စိတ်နဲ့အာယုံအပြန်အလှန်တိခတ်ပေးခြင်းထိတွေ့စေခြင်းကိစ္စရှိတယ်စိတ်ကိုအာယုံစီကိုဆွဲခေါ်သွားခြင်းဆွဲခေါ်ရတဲ့တရားအနေနဲ့ရှုမြင်ရတယ်ဩလက္ခဏာပရတာပစ္စုပ္ပထာလက္ခဏာရတာပစ္စုပ္ပထာနာတို့ဆိုလို့ ปฏัฏฐานะจ้ะတော့သူ့ရဲ့အကြောင်းကိုသိတာအဲ့တော့တာမညာလက္ခဏာကိုသိတဲ့အချိန်မှာတော့ပဋ္ဌာဌာနသိတာလည်းရှိတယ်မသိတာလည်းရှိတယ်ဆိုလိုတာကဒီတရားတွေ့ဖို့ကအဓိကပိဿပရိခာဉာဏ်ရင်တော့အကြောင်းသိပြီပေါ့เนาะပိဿပရိခာဉာဏ်ရပြီဆိုမှအကြောင်းကိုသိတယ်အဲ့တော့ဒီတရားလေးတစ်ခုဆွဲထုတ်လိုက်တာထွက်လေဝင်လေရှုပြီးတော့ထွက်လေဝင်လေပေါ်မှာ ไอ้สิทธิ์นี้อายุยောက်ตัวราหาตู้เยซ้อนๆหมู่สุดาโหตบอกตัวเองดาวิตกกูตุ้ยไปดูขอเตียชาโกมาตุ้ยสุดาตุ้ยอ๋อชาเนาะเตียชาสินทริพุทธราก็ซังเวซ้าพี่တော့บรมซังเวซ้าพี่บรมซังถ่าได้คาดิวิตกกูตุ้ยชาตุ้ยชาตุ้ยดาบาเนี่ยตุ้ยดีใต้ตุ้ยดาเวอ๋ออายุหมอกูสิทธิ์กูติ่มไปนี่ได้ตบอเว ประมาณหรือใส่กูเด้ตุ้ยต้อเด้ดาวิตกเป้
Russian Taributra, a new bra we better Nasa. I could we take good, they say tea light. Ta we take head, we take the Bawa, the chatted. The Bawa cannot be and now do bad eat. She must so that I die. We tea da, opis and eat. We tell a ball at a lady like there. No. We did da. Obis andi. We did da. Upat handi. Tennis asaji ballare. Tennis asaji. Dishi nere. Tennis asaji pillare. Pillarale. Tinshare. Ballarale. Tinshare. We did our upper dunkers and the Pjaldora let in a shasha delayed. We did a good tweet at all, no? Eddie Jarrah, Tamijala can I yell to a kajara? Oh, T. We desolate Yaha. A kulu Pinlabi, a kulu Pjaldora, Walla, those out of Bower. Tajara, they sat the Rapshita. And we better not let your way out. Did the other cool, cool, did. Rocco go, we deco, ya yon shachi, no? Tissue don't any shall I? Dash and that evil drive, we deco, devil, pure light. Deep beat it, no said we have our answer. A new by y'all. We did leave on my dread out as a mischief. I'm a avian's in a gassy coolie gone lighthouse. Gassy goose, I lead it. Tware cajero, tenara gachilla. Era, we did go chinkata. Tenane do chinkata pshitwa. And now by your door than it so quiet, Alamo. Did you really a show by that so bitter? โดดาเนี่ยเผ็ดขวาดาแล้วไม่เข้าผู้อันนี้ติดတော့งาหางาสุดะตนาเนี่ยดิถิโกเลยอมีปิ้วปิ๊ดวิเดบอมาสิญญะน่ะไม่เข้าผู้เด้อัปปฏิปัตโตตนาเนี่ยฉินองคันทาอะล่ะแล้วไม่เข้าผู้วิปัมมุโตกิเลสตาริอันนี้ลุลุกิงๆแม้ผิดเด้ วิตัญโยโตกิเลสตาริเนี่ยแหละสัสสะมุไม่ရှိဘူးวิตัตตวะကိုဆင်းရဲစဉ်းစားနေတဲ့အခါမှာအာယုန်နေနဲ့လွတ်သွားတာလည်းမရှိဘူးဈာတဲ့မှာဝင်ဖြတ်ဝင်ပြီးတော့ရာဂတောတာကိเรတာဖြစ်သွားတာလည်းမရှိဘူးတလက်ဇတ်သိသွားတယ်လို့ပြောတာဝိပရိယဝိမရိယဒီကတိနစေတတဝိဟရတိ I will be near a chamber. I will not listen to him yet. Chare Malay, Kili, that will not have a machine in it to sell like the did. We better not swine ye gong to our table, pure, no? My gonging in a chow when I did she knew my bow. Now so my yin than to our single pure. I don't send any budraha. But I was on a tabido, we did go, they had cheated, got tippons on it. ก็ชื่อๆนี่ผิดตัวเลยเลยสรุปแกวิตกะสรุปพี่တော့วิสาระออกทีอ่ะวิสาระสรุปจ้ะတော့ပါလေวิสาระကိုจัญสีတယ်လို့ညီမတို့ပြန်ကြည့်ပေါ့จัญสีတယ်ဆိုတာသူอ่ะရှင်းဝဲနေတယ်တဘောဆင်းခြင်းနေတယ်တဘော คนน่ะวิตกะสึกกูล่ะอายุสึกกูอายุหมดยอมปุติเปิดจันทร์สีเด้อสรว่ายัดถ่าได้อายุ4บ่มายิเวณีเด้อตะบออะไรจังวิสาระอารมณีเตนะสิทธังวิสระติติวิสระอ่อ This is
The child qualm the way, denali, where you went in a wizard. Tell you when Lily will money, Lucy. But a mother tell you when Lily yaw on, we then a petting be near. Shall I be Sure Cajero? The tell you when Lily woman, you know the Lupian did. No, tell them when I did it at a wizard. I am almost say Yawbido, I never say a quam to have a day. Tinamawe, lonely day. Betrum dogs were a day baby. Say go, I am on my put in the yaw. Close on yankees, like an assi day. The hazard done, New York's another door. We sat on it, do drabby of chitty, the wawa diari gule. Do lobe, I will net do a cheat, beat her at the washi day. Do put in the rojane, I realize why we put in the yard. No. We said that's why I'm it. She don't beat her, guess I see there. Say that the Anuba Banda, Bishubata, no. Say go. I own it. Do I cheat her at the Wawa de Abe? We dega, I own mama, don't they beat it? Do I say it? I own, do I cheat be like it? Do I meet one? อตรุณกุอ่ะคัดเส้นเต็มเลยแต่เจ้ามุโลดีนักุเนี่ยกั่วปะฉานะบ่งนี่ดิกูရှင်းပြီးတော့ပြောတာဝိတက်ကအာယုံပေါ်မှာတင်ပေးတာဆိုတော့သူอ่ะလှုပ်ရှားမှုရှိတယ် တွန့်တင်ပေးနေရတော့စိတ်ကူးတယ်ဆိုတော့လှုပ်ရှားမှုတွေရှိတယ်။တန်တော့ဝုတ်တိဝိစာတော့ဝိစာရကြတော့အဲ့လိုမဟုတ်။ရောက်သွားလို့ငြိမ့်နေတယ်တဘောသူက။အာယုနဲ့စိတ်နဲ့စိတ်ကအာယုမောရောက်သွားပြီ။ရောက်သွားပြီအဲ့မှာငြိမ့်နေတယ်။ဝိစာရတဘော။အဲ့တော့မရောက်ခင်တွန့်တင်ပေးတာတခုရောက်သွားတာတခုပေါ့။တောင်းထိတ်မရောက်အောင်တက်ရတာတက်နေတဲ့အချိန်မှာလှုပ်ရှားတယ်ပေါ့။တောင်းထိတ်ရောက်တဲ့အချိန်ဝါတယ
ကြီးတကဘာနဲ့တူတော့ဆိုရင်ငှက်ကြီးတကောင်ဟာကောင်းကင်ကိုပြန်တက်တဲ့အခါမှာတောင်မန်ခတ်ပြီးတော့တက်ရတယ်ဝိတက်ကလည်းတူတူပဲစိတ်ကိုအာယုံမပို့တဲ့အခါမှာသူကတောင်မန်ခတ်တယ်လို့ပဲလှုပ်ရှားပြီးတော့မှသူကစိတ်ကိုအာယုံမရအောင်ပို့ပြီးအဲ့တော့ငှက်ကြီးတောင်မန်ခတ်ပြီးတော့ပြန်တက်နိုင်တယ်တူတယ်တဲ့ အပေါ်ရောက်ပြီဆိုတဲ့ကငှက်ကအတောင်မန်ကိုဆန့်အံပြီးတော့ဝဲနေတယ်အဲ့ဒါနဲ့ဝိစာရနဲ့တူတယ်သူကမခတ်တော့အတောင်မခတ်တော့ဘူးအတောင်ကိုဖြန့်ကားထားပြီးတော့ဝဲနေအဲ့ဒါနဲ့ဝိစာရနဲ့တူတယ်အဲ့တော့ဒီသဘောလေးကိုကြည့်မယ်ဆိုရင်ဝိတက်ကအာယုံမရောက်ရအောင်တင်ပေးတယ်ဝိစာရအာယုံနဲ့စိတ်နဲ့တွဲပေးထားတယ်ဒီသဘောပဲသူကရှေ့ပိုင်းနောက်ပိုင်းလေးကွာတယ်ပေါ့နော် ကပြန်တက်တယ်နောက်တစ်ခုကတော့ဘာပြောတော့ဆိုလို့ရှိရင်ဥပမာပဲပကံခွဲရောက်ကိုကြာကြာနာနာပုတ်တိုက်ပြီးတော့ဆေးတဲ့အခါမှာလက်နှစ်ဖက်လိုတယ်တစ်ဖက်ကပကံကိုတေချာကင်ထားတယ် တစ်ဖက်ကချီးပြောင်အောင်ပုတ်တယ်။ဟောချီးပြောင်အောင်ပုတ်တယ်။အဲ့တော့ကင်ထားတဲ့လက်နဲ့ဝိတက်နဲ့တူတယ်။ချီးပြောင်အောင်ပုတ်ပေးတာနဲ့ဝိစာရနဲ့တူတယ်လို့သူတို့ဆိုလို့တယ်။အဲ့တော့ပုတ်ပေးနေတာ။ဟိုကစိတ်ကိုအာယုံမရောက်အောင်လုပ်ပေးလိုက်တာပထမကင်ထားတဲ့လက်ပြီးတော့ပုတ်ပေးနေတဲ့လက်
Now the cougar said, why, neck, come? Joey, don't the chow and lord. A leg on my dine the yay lady. Shabby or any dango. Joe cheetah. Joe cheetah, we don't know that Joe's at the cougoma. Don't chow the coochie. Chibito said, why, nipple? Combat slow time, you look, but no, why not you? A combat never in a bovy the old bomb. Combat chong lane and tout her. I tout her, eh, honey? We didn't do they. How can they live, you know, care on it? So why not it? We sat on it, do they? So Lord, I already didn't go out. Look, the warriors are sending it, the warrior, no? We didn't got be my, we sat on it. Tapsi pide, I will not say that. Ti the wo shen bia ra ba, no? Ti the wo shen bia. Era upama myo myo ne shen bia ra tin sha aw lo. Upama ya midi kisi athan sanandi pandita. Pin ya shi de pogo daw ma upama ne shen bia ma po shin ne. Daw po ti da aw lo upama ne pyo bia ra. Ero ko tanama witte le twei bi wisara le twei bi twei bi de kha ma ai ja ro ma oh di witte twei de kha ma taba wa shu rong ga ni twei bi do tu phit la ra le tin tin sha sha ti lai de the ha ni ra le tin tin sha sha ti de pyet twa ra le pyao kwe twa ra le tin tin sha sha ti de Eri kama, pati nyang wen la rong soe. O di dwa wa diya ha. Akulu, chao nyang po la bi de nao ma. Pyao kwe dwa ra wa la ha soe. Nei sa dwa diya wa di la re. Elu di di chao mu. Raga ne le me chenka phu. Toda ne le ma kwa wu. No. Nga nga ha soe. My unit, a mean bombale, mamiu. Denaragan and Sasatamu, Mishibu. No, Denaraga, Lomiaude. Kiddy that in and Sasamu, Mishibu. Deleza. The needed, the never needed. Charema. Are you Piawena, Mishibu? Kiddy that Piawena, Mishibu. Deleza, the needed, the never needed. We better than ya, I count it as well. No. Good than a madi, we sat at the hour leve. A kulu shall we be a dushy neighbor, eh? Can we sat at dwee be there, come on? Be deeper, blue dream. Do the other be honor, be deeper like that, be deeper like that. Be the other dwee will live, I live, no? Pidisa, nitata, chinata. Nitam yanure, madala canashire. Nitam yanula lushin. Coyosio, lansan lare, tejo alare, tejo alare, gesashire. Coyosio, nabi de golo. Chinna ayare the wari filare. Ode chap bisubatana. Say aria de joalare. Bidifian say ari de la de the wall. Say that jada rebuguma, bidimishu. No, say that jada. Depression. Swept it all. Depression went away. Say that jada. I go up PD Aramo, Sadie, dead joala. Why, I did the opiella. Sick and dead joala. Sick dead joala, and eat him you. Wandare, chinure, chinade, sure harine. PD, what the hour shall we have, Pepsiman. Ero do ye lekanaga, than be I in a lekanar. Nichide, Mianure. Go to any day, a
အဲ့တော့ပီတိပီတိဆိုတာစိတ်ကအာယုန်လေးတစ်ခုပေါ်မှာခြေနှက်နေရင်ဒါပီတိကြောင့်မလို့ခြေနှက်တာပီတိရဲ့ဆွမ်းဆောင်မှုလို့ပြောတယ်ပြောတော့ပြောကြတာပဲလူတွေပီတိဖြစ်လိုက်တာပီတိဖြစ်လိုက်တာဘယ်လိုဖြစ်လဲဆိုတာကိုယ့်အကိုအသိဆုံးပေါ့နော်ပီတိဖြစ်ရင်ကိုယ့်အကိုအသိဆုံးပဲအဲ့တော့တံပိယရဲ့နာလက္ခဏာ อายุโหจินัตนี่แหละตะโบนี้ဖြစ်တယ်กายสิทธะปีนนะรัตตาพระนรัตตาตะโกลงสิทธิ์ดิยอกုံลงล้วนฉုံပြီးတော့นิชัยชวนล้านในตะโบกูซောင်းเนี่ยไอ้กิสสาရှိတယ်อุตตจะปิสุปัฏฐานะสิทธิ์อาริดาตက်ละเลยสิทธิ์อาตက်สิเลยตะโบเตียหลุดาปิติโหတွေ့ခြင်းมาဖြစ်တယ် အဲ့ဒီပီတိကိုတွေးလိုက်တဲ့အခါမှာလည်းပဲဝိဓိတာဥပ္ပစ္ဆန္တိဖြစ်လာတာလဲတည်တည်ချာချာသိတယ်ဝိဓိတာဥပ္ပဌာန္တိပီတိသဘာဝတွေလည်းထင်ထင်ရှားရှားကြီးသိတယ်ဝိဓိတာအပ္ပဌာန်ကိစ္စတိကိစ္စတိသိတာသာကြီးပြတ်သွားတာလဲသိတာသာသိလိုက်တယ်ဆိုတာအတိညာပြီးတဲ့အခါကျတော့ဖြစ်တာကိုလည်းတွေးလိုက် ပြတ်တာကိုလည်းတွေးလိုက်တဲ့အခါကျအော်ဒီသဘောကတရားတွေဟာအခုလိုကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာပြီးတဲ့နောက်ဒီလိုပဲပျောက်ွယ်သွားတာပါလားလို့ဆိုတယ်အနိစ္စလက္ခဏာအသိဉာဏ်နဲ့ဝင်လာတယ်ဝင်လာပြီးတော့ဒီပီတိကိုတဏှာနဲ့လည်းမချင့်ကပ်ဘူးငါဟာဆိုပြီးတော့မချင့်ကပ်ဘူးဒေါသနဲ့လည်းတွန်းထုတ်ဖယ်ရှားတာမလုပ်ဘူး နော်ငါငါဆိုတဲ့မှားရွေးနဲ့တဏှာနဲ့ဒိဋ္ဌိကိုလည်းတဏှာဒိဋ္ဌိနဲ့လည်းပီတိကိုဆွမ်းလမ်းမှုမရှိဘူးနောက်တဏှာနဲ့ပတ်သက်ပြီးတော့လည်းချီနှောင်ထားတာမခံရဘူးတဏှာကနေလွတ်မြောက်တယ်ကိလေသာတွေနဲ့ရောထွေးပြခြင်းမရှိပဲနဲ့ ပီတိရဲ့သဘာဝကိုဆင်ခြင်သုံးသပ်နိုင်တဲ့စိတ်နဲ့ပဲအပြည့်ဝတိမြင်နေတယ်ဒါပီတိကိုရှုတဲ့အချိန်ပြောနော်အဲ့တော့တစ်ခုစီတစ်ခုစီသိတာဒီထက်အဲ့ဒါကိုပြောတာအနုပဒဝိပဒ္ဓမဝိပဒနာစာဒီတရားတွေတစ်ခုစီတစ်ခုစီကိုအဲ့လိုသိချာသိတာနော်ချွတ်ကြတော့တစ်ခုသိပြီးရင်ဒီအကုန်လုံးကိုသိအောင်မလုပ်တော့ပဲနဲ့ ချန္တာတွေကိုထိုနီး၎င်းထိုနီး၎င်းလောက်ပလိုက်တာပေါ့နော်တချို့ကပရိစိတ်တာတော့ထိုနီး၎င်းနဲ့စိတ်သေးတယ်ပရိကိုလက်ညှိုးနဲ့ပတ်ပြီးတော့၎င်းတိုင်း၎င်းတိုင်းဆိုပြီးတော့အပတ်ရည်မြဲမြဲရအောင်လုပ်တဲ့လူကတော့ရှိသေးတယ်နော်အဲ့ဒါကတော့အနုပဒဝိပဿနာဆိုတာသေးသေးချာချာတစ်ခုစီတစ်ခုစီသိအောင်လုပ်တာဒါပီတိနဲ့ပတ်သက်ပြီးတော့ အဲ့တော့လောကမှာပီတိဆိုတာ၅မျိုးရှိတယ်တဲ့ပီတိ၅မျိုးကိုလည်းပဲအထက်ကရာရှင်းပြထားရှိတယ်ဒီလေဝေတို့ဒီဂရီတို့ရှိတယ်အညာဆုံးပီတိကိုခௌဋိကပီတိလို့ခေါ်တယ်အဲ့ဒီပီတိလေးဖြစ်ရင်ခௌဋိကဆိုတော့သေးငယ်တဲ့ပီတိလို့ပြောတာခါဝေးတစ်ချောင်းငယ်ဓာရွေနှလုံးနဲ့ခௌဋိကာ သိငယ်သောပီတိအသိငယ်သောပီတိရပါတော့ဆိုစက်သိင်းလေးတွေထသွားတာပီတိဖြင့်စက်သိင်းလေးတွေထသွားတာဟိုတစ်စိတ်ကြောင်းလို့စက်သိင်းထတာပြောတော့မဟုတ်ဘူးเนาะစက်သိင်းမွေးခြင်းထတယ်ဝန္တာပြီးတော့ဖြစ်သွားတယ်စက်သိင်းမွေးခြင်းထမှုဒါကိုခௌဋိကပီတိလို့ခေါ်တယ်နောက်ခဏိကပီတိဆိုရှင်ထဲမှာတစ်ဖြတ်ဖြတ်ဖြစ်ဝန္တာမှုကတလှလှဖြစ်တယ် ခဏိကပီတိခါကိုင်းနာကြီးနဲ့ခဏိကခဏိကပီတိနောက်တစ်ခုကတော့ဩကန္တိကပီတိအခရာဩနဲ့ကာနှလုံးနိုင်ငံနဲ့တောင်းမှုဆင့်ဩကန္တိကပီတိအဲ့ဒါကြတော့ဒီကုလို့လှိုင်းပုတ်တယ်လို့လှိုက်ခတ်ပြီးတော့
ရှင်ထဲမှာလိုက်ခတ်ပြီးတော့ဖြစ်တဲ့ပိဋိလိုက်ပုတ်တယ်လို့တလိမ့်လိမ့်တက်လာတဲ့ပိဋိကိုပြောတာနော်တလိမ့်လိမ့်လှုပ်ခတ်ပြီးတော့တက်လာတဲ့ပိဋိရောဩဂန္တိကပိဋိနောက်ပိဋိတစ်ခုကဩဘေကပိဋိဩဘေကဆိုတာဘာတစ်ချိန်နှလုံးနဲ့အခရာဥနဲ့ဩဘေကခန်းငယ်နဲ့ ဩဘေကပိဋိဆိုတာခန္ဓာကိုယ်ကြီးလွင့်ပြန်သွားလောက်အောင်အရှိန်ကောင်းတဲ့ပိဋိကိုပြောတာအဲ့တော့ပိဋိဒါဖြစ်နေပြီဆိုလို့ရှိရင်အဲ့ဒီပိဋိအရှိန်နဲ့ကိုယ်ခန္ဓာကိုယ်ကြီးကြွတက်ပြီးတော့တချို့ကျမ်းနဲ့လွတ်တယ်ဆိုတာအဲ့ဒီဟာမျိုးဖြစ်တယ်နော်ဒါပိဋိအလွန်အားကောင်းပြီဆိုလို့ရှိရင်ဆံရတယ်လို့ပဲကိုယ်သွားခြင်းနဲ့နေရာရောက်သွားတာမျိုး တီယိုကျောင်းမှာတော့မထေကြီးတပါးလဲဖះကိုအာယုံပြုတ်ပြီးပိတိဖြစ်ရာနေဖះဖះစီကိုရောက်သွားတယ်အမျိုးသမီးငယ်လေးတူလည်းပဲမိဘပေါင်းပွားတွေကအကုန်လုံးဖះသွားကြတယ်သူတယောက်တည်းကျန်နေတဲ့အိမ်မှာသူကသူကကိုလေးလက်ဝန်ရှိနေတော့သူ့ကိုမခေါ်ဘူးအိမ်မှာခြံရစ်တယ်အဲ့ဒီမှာသူကဖះကိုအာယုံပြုတ်ပြီးတော့ သူတို့များကကောင်းလိုက်ကြတာဒီနေ့ဖះသွားကြတယ်ဆိုတာကိုအိန္ဒဂါကနေကြည့်ပြီးတော့သူကဖះကိုဖူးမြော်ရင်းနဲ့ပိဋိတွေဖြစ်ပြီးတော့ကောင်းကင်ကနေပြန်ပြီးတော့သူမိဘတွေရဲ့အရင်ဖះကိုရောက်သွားတယ်တဲ့ဒါတိဟိုကျောင်းမှာဖြစ်ခဲ့တာကိုမှတ်တမ်းတင်ထားတယ်ဆက်လက်နှစ်ခု အဲ့ဒါမျိုးဩဘေကပိတိလို့ခေါ်တယ်ပေါ်ပါပြီးပြန်တက်သွားနိုင်တဲ့အနေအထားမျိုးထီအောင်ဖြစ်တယ်အရှင်ကောင်းတယ်နောက်ပိတိတခုကတော့ဖရဏပိတိဖရဏနာကြီးနဲ့ဖရဏပိတိကွမ်းစီထီတို့ဆိုတာတကူလုံးမှာစိတ်ဝင်သွားတာကွမ်းစီထီဆိုဝါကွမ်းကို စီတဲ့စိတ်လိုက်လို့ရှိရင်စီမတိတဲ့အမြင်မရှိတော့ဘူးအကုန်လုံးစိတ်ဝင်သွားတယ်တကူလုံးစိတ်ဝင်သွားတဲ့ပိတိကိုဖရဏပိတိလို့ခေါ်တယ်အဲ့တော့လူတွေရဲ့တဏ္ဍာမှာဒီလိုပိတိဆိုတဲ့သဘာဝတရားဖြစ်ပေါ်လာနိုင်တယ်အဲ့ဒီပိတိကိုရှာတွေ့တယ်ပေါ့ခေါ်လား ရှာတွေ့ပြီးဒီပိတိဖြစ်လာတာလဲထင်ထင်ရှားရှားသိတယ်ပိတိချုပ်သွားတာလဲထင်ထင်ရှားရှားသိတယ်အဲ့ဒီသိတဲ့အခါမှာအနိစ္စသဘောသိသွားပြီးတော့ဒီတရားနဲ့ပတ်သက်ပြီးတဏှာရာဂနဲ့တွေ့တာမှုတွေမရှိဘူးဓမ္မဟာဓမ္မအနေနဲ့ပဲရှင်မြင့်သုံးသက်တယ်လို့အဲ့ဒီအချိန်မှာရှင်သာရိပုတ္တရာကသောတ္တပံပဲရှိသေးတယ်နော်ရဟန္တာမဖြစ်သေးဘူးရဟန္တာမဟုတ်ဘူးသောတ္တပံပဲရှိသေးတယ် ဆံဖွဲ့ဆံရပြီတဲ့ခါဆံထဲမှာရှိတဲ့တရားတွေကိုအခုလို့ရှုတာနောက်တစ်ခုကဒုက္ခတဲ့ဒုက္ခဆိုတာတာယာဝေချင်းနှစ်ဖွဲ့သဘောတရားကိုဒုက္ခလို့ကာယကဒုက္ခစေရသိကနှစ်ခုရှိတယ်လူတွေမှာချမ်းသာတယ်ချမ်းသာတယ်လို့ပြောတာဘာကိုချမ်းသာတယ်လို့ပြောတာတော့လို့တည်တည်ချာချာရှာတွေ့ရလားချမ်းသာမှုဟာ ဘယ်ဟာကိုချမ်းသာတယ်ခေါ်တယ်လေ။ဟောဒီမှာချမ်းသာတယ်ဆိုတဲ့သဘောကိုတန်တလက္ခဏာ။ကိုယ်ကာယအနေနဲ့လဲခြေနဲ့စိတ်ဓာတ်အနေနဲ့လဲခြေနဲ့နေတယ်။အခြေနဲ့ဖွဲ့သဘောတရားလေးကိုဒုက္ခလို့ခေါ်တာပဲ။မခြေမနှက်ဖြစ်နေရင်ဒုက္ခပဲလေ။အဲ့ဒါ happiness လို့ပြောရတာစိတ်နဲ့တင်ဆိုင်တဲ့ကိုယ်နဲ့မဆိုင်ဘူး။ဟုတ်။ဒါမို့ blissfulness လို့လည်းပြန်တယ်။bliss လို့လည်းပြန်တယ်။အော်ချမ်းသာတယ်ဆိုတာကိုယ်ကာယအနေထားအဖြစ်ခြေနဲ့ဆရာဖြစ်နေတယ်၊ခြေနဲ့နေတယ်၊စိတ်ကိုလည်းခြေနဲ့နေတယ်။အဲ့ဒါကိုဒုက္ခလို့ခေါ်တယ်။အဲ့တော့သူ့ရဲ့ဆောင်ရွက်မှုကိစ္စကဘာလို့ဆိုရင်သူနဲ့ရှင်တွဲဖြစ်တဲ့တရားတွေကို တို့ပွားစေတတ်တဲ့တရားလို့ဒုက္ခဖြစ်လို့ရှိရင်သူကစိတ်ဓာတ်ကြတာမဟုတ်စိတ်ဓာတ်တွေတက်လာတာပို့ပြီးတော့
ตัวบัวละแหละตะบอสุนิตตัวละตะบอหมอบตุ๊ดแตปะปะละแหละตะบอสุสอนเนี่ยแหละอนุคคะปิสุปัฏฐานาอัตตะเตยอผิดหมู่อัตตะเตยอผิดสิได้ตะบาวะเตยาลูกปုံซองท่าดาผิดติบ่ชุเมนต้องได้อ่ะดิตูผิดไล่ลูกศีลโกยอสยออาปิตัวละตุขะภิญอาปิตัวละสวยอธิบดีอย่าบ่เนาะ အဲ့ဒီမှာပီတိနဲ့ဒုက္ခကလည်းပဲခက်ရောရောနေပီတိကနှစ်သက်တာဒုက္ခချမ်းသာတာဆိုတော့နှစ်သက်တယ်ချမ်းသာတယ်ဆိုတော့သူတို့နှစ်ခုဘယ်လိုခွဲမလဲတဘာဝချင်းဟာနှစ်ခုဖြစ်ပေမဲ့ရောနေတယ်ခက်ရောတယ်ဆိုတာခွဲခြားဖို့ခက်တယ်ဟာမျိုးပြောတာเนาะခွဲခြားဖို့ခက်နေလို့အဲ့တော့ဘယ်လိုခွဲခြားလို့ရတော့ဆို လူချင်းစရာကောင်းတဲ့အာယုဘောမှာကျင့်တတ်တာပီတိအဲ့ဒီရလာတဲ့အာယုံရဲ့အယတာကိုခံစားတာကဒုက္ခဒုက္ခကြတော့ဝေဒနာဟောကကျင့်နိုင်အောင်ကျင့်တတ်တာဆိုတော့ဥပမာမဲ့ရေစားနေတဲ့လူတယောက် ရှိခေကတော့ရေဦးစင်းတို့ရေကန်တို့ပြောမှာပေါ့ခုခေတော့ဖျော်ရမကရောင်းနေဆိုင်ဆိုတာဆိုမျိုးရလူတွေကြတော့ရေကန်နေတဲ့တောက်ချင်နေတယ်ဟောအဲ့ဒီမှာရှေးတမ်းမူးရောင်းနေဆိုင်မဲ့ဖြစ်ဖြစ်ဖျော်ရေရောင်းနေဆိုင်မဲ့ဖြစ်ဖြစ်တွေးလိုက်တယ်ဆိုလို့ရှင်ဟာဥမဆိုင်တွေးတယ်တွေးပြီအဲ့ဒီချိန်လေးမှာစိတ်ထဲမှာကျေနပ်သွားတာပီတိဆိုင်နဲ့ထိုင်ပြီးတော့တောက်ပြီဆိုတဲ့ခါကျတော့ဒ
ပြီးတည်းကမြင်းယုံနဲ့ကျင်နှက်သွားပြီးတော့ဒုက္ခကြတော့တကယ်ခံစားရတယ်လို့ဆိုတော့သမင်းစားနေတဲ့လူကသမင်းပွဲကြီးမြင်လိုက်တာနဲ့သမင်းဆိုင်မြင်လိုက်တာရင်ဒါပိဋိသမင်းမာပြီးတော့စားနေပြီဆိုရင်တော့ဒုက္ခအဲ့လိုချက်ပြီးတော့ကြည့်ပြီးတော့ပေါ့နော်ဒါပိဋိဒုက္ခခွဲတာအဲ့လိုခွဲတယ်နောက်ဆုံးတစ်ခုကဧကဂတ္တ นามะเปี้ยสงฆ์ก็สิทธัตติเอกกัตตาสิทธิ์เยอายุตะคูเด้บ่มาติชิหมูเด้ตมะรีโหပြောတာစိတ်လေးဟာอายุตะคูเด้บ่มาရှိတယ်သူကြတော့อวิคิปะละขโนโหอายุกุติอายุกุโหยောက်ดีောက်สိတ်กะโหอายุแม้ตั้วไลดีอายุแม้ตั้วไลสรว่าไม่ရှိဘူးเด้ อายุตะคูเด้บ่มาใหญ่นี่เด้ถ้าตุ้ยแห่มาตาลักษณะเว้ยตะหัสสะตะธรรมนันตัมปิณฑนะระต้อเด้อารมณ์โหสุสีถาตมะรีก็ตูเนี่ยผิดปอเตียรี่อารมณ์โหอายุตะคูเด้มาใหญ่ต้องเอาสุสุไปเด้บาเนี่ยอุปมาตูร้องซวยชีก็หนีพี่รอจုံมุ่งนี่โหสุสีไล่ปองมุ่งดงเพียงมุ่งดงเพียงสุสีไล่ตะลุเว้ย အမုတ်နေကိုစုစီးတာစာပေထဲမှာတော့ခုခေတ်ကတော့ဒီဟာကသိပ်ပြီးတော့မရှိတော့ဘူးစပ်ပြမုတ်နေကိုရေထဲဖြောပြီးအခဲလုတ်တယ်လို့စုစီးလိုက်တယ်လို့ဆိုလို့အဲ့ဒီရေကအမုတ်နေကိုစုထားစုလိုက်တာအခဲဖြစ်သွားတယ်အဲ့တော့တမာတိကလည်းတူတူပဲသူနဲ့အတူဖြစ်တာတွေအားလုံးတစ်လုံးစီးတစ်ခဲစီးဖြစ်အောင်စုစီးတဲ့ကိစ္စရှိတယ်တဲ့ အဲ့လိုဖြစ်သွားလို့ရှင်ဥပ္ပတ္တမပစ္စုပ္ပတ္ထနောအာယုမောမငြိမ်သွားတဲ့သဘောလေးပဲစိတ်ကလေးဟာအာယုနေတခုပေါ်မှာငြိမ်သွားမြောက်ဆိုတဲ့ကောင်ကအငြိမ်မနေဘူးမဟုတ်လားမြောက်ကြည့်ရင်မျက်စိနှောက်မှာပဲမျက်စိနှောက်လို့မြောက်ခေါ်တာသူကြတော့တမာရီကအာယုနေခုရဲပေါ်မှာငြိမ်ကြသွားတယ်တမာရီရှိပြီဆိုလှုပ်ရှားမှုတွေမရှိတော့ အဲ့ဒါငြိမ်သွားတဲ့သဘောလို့ဒီလိုသူ့ရဲ့ပုံရိပ်ကိုတွေးရတယ်အဲ့တော့ပေါင်းလိုက်တဲ့အခါဇာယင်က၅ပါးတွေဟာဇံလုံးဖွဲ့စည်းထားပြီးမဲ့တခုနဲ့တခုလုံးဆောင်မှုတွေကမတူကြဘူးเนาะလုံးဆောင်မှုတွေမတူဝိတက်ကစိတ်ကိုအယုံမတင်ပေးတယ်ဝိစာရကအယုံနဲ့ကွဲမသွားအောင်စိတ်နဲ့အယုံကို
ချင်းအောင်ပေးထားတယ်ပီတိကအဲ့ဒီအယုံလေးပေါ်မှာကျဉ်းနှံ့နေတယ်ဒုက္ခကတာယဝေယလေးဖြစ်နေတယ်ဧကဂဒါကတနည်းအားဖြင့်ငြိမ်းသွားတယ်ဆိုတော့ဒီသဘောကတရားငါးခုပေါင်းဆက်ပြီးတော့နိဗ္ဗာန်တရားတွေကိုဖယ်ရှားလိုက်လို့ဒါမှမဟုတ်ဇံလို့ခေါ်တာနော်ဒါဥဇံလို့ခေါ်တာအခုခေတ်တော့စာရေးဆရာတွေကလည်းသူတို့ဇံဝင်သားတယ်လို့ပြောကြတယ်ဘာဇံဝင်သားတယ်တော့မသိဘူး အယုံလေးတစ်ခုတည်းပေါ်မှာစူးစိုက်ပြီးတော့စာရေးတော့ဇံဝင်သားတယ်လို့ပြောတာ။အဲအယုံပေါ်မှာစိတ်ဝင်စားတာကိုပြောတာပဲဖြစ်မှာနော်။အဲ့တော့ဒီဇံကတော့မဟုတ်ဘူး။ဒီဇံတော့မဟုတ်ဘူး။အတုံးချင်းသွားတူးနေတယ်။ဒီဇံတော့မဟုတ်ဘူး။အဲ့တော့ဒီဇံမှာအခုလို့အခြေအနေငါရဲ့ပေါင်းဆက်ထားတယ်လို့ပေါင်းဆက်ပြီးတော့ဖြစ်နေတာကိုဒီတဘာဝတရားတွေကိုတစ်ခုစီတစ်ခုစီအသေးစိတ်ပိုင်းခြားသိတာ အနုဘရဝိပဿနာလို့ခေါ်တယ်ဒီညနေ့ပိုင်းကြသေးတယ်တရားချစ်ခင်သူတော်ရှင်ပြိဿပေါင်းတို့ဆယ်ချောင်းမျိုးသောတရားတွေကဆိုင်ငါထဲမှာပါတယ်ငါးမျိုးသောတရားတွေကိုရှင်သာရိပုတ္တရာဟာအခုလို့အသေးစိတ်တစ်ခုစီတစ်ခုစီကိုဆင်ញံသုံးသပ်ပြီးတော့တွေ့အောင်ကြည့်ရှုပြီးဝါများလို့ရှင်သာရိပုတ္တရာရဲ့ဝိပဿနာကိုအနုဘရဝိပဿနာလို့မြတ်စွာဘုရားကဟောကြားခြင်းဖြစ်ပါတယ် ဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေသာလဲအခုလို့သိစိတ်သိနိုင်တယ်ဆိုတာကိုမှတ်သားပြီးရှင်သာရိပုတ္တရာရဲ့ဉာဏ်ကိုအာရုံပြုပြီးတော့ချီးနူးတဲ့တရားတရားတွေဖြစ်ပြီးမိမိတို့ကိုယ်တိုင်လည်းကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ကဲဤစေချာအာယံပြုရအရှင်ဖေယဖေယတို့တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာ ရရှိစေရန်ရှိတန်းကြလျက်ဓမ္မသဘင်ဆင်းခြင်းပါပြုလုပ်ကြ၍အဘဒဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုယုတ်သိလေးမျက်စွာမမတ်သားသာအာယုံထားလျက် နာကြကြပါကုန်၏တရားတော်မြတ်ကိုတတဝဝုထုစုစုလို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏ အဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမဆားရီကဘာသူကဘာသာလူနဲ့မြမတတ္တဝအများတို့အားအမြအမြဝေငါပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း